ငွေကိုကောင်းကောင်းသုံးဆွဲတတ်ဖို့ဆိုရင်ငွေများများရှိမှဖြစ်မယ်လို့နားလည်လို့လွှဲနေကြတယ်။တကယ်တော့ငွေကိုကောင်းကောင်းသုံးဆွဲတတ်ဖို့ဆိုတာနေ့တိုင်းစနစ်တကျစီမံခန့်ခွဲတတ်ဖို့လိုတာပါ။တင်ကိုယ်တိုင်အတွက်ပဲဖြစ်ဖြစ်မိသားစုအတွက်ပဲဖြစ်ဖြစ်ငွေကြီးကိုစနစ်တကျစီမံခန့်ခွဲဖို့အချက်သုံးချက်လုပ်ရမယ်။တင်ဘတ်ဂျက်ဆွဲပါ။နေ့ငွေစုဖို့ပန်းနိုင်ထားပါ။သုံးအကျွေးတွေကိုကင်တယ်။ဒီချက်သုံးချက်ကိုလက်တွေ့လုပ်သွားမယ်ဆိုရင်တင်ရဲ့လဆင်ငွေကြီးလေပတ်မှုကတော့မကအနာကငွေကြီးဆိုင်ရာတွေအတွက်အများကြီးအကျိုးတက်ရောက်စေပါလိမ့်။နံပါတ်၁တစ်ချက်အနေနဲ့ဘတ်ဂျက်တစ်ခုကိုတေချာဆွဲထားပြီးအဝင်ထွက်စရင်းကိုတေချာမှတ်ပါ။ဒီလိုလုပ်တာကအရန်ရိုးရှင်းတဲ့ပုံစံပေါက်နေပေမယ့်တချို့ကအဲ့လိုလုပ်ချင်းကနေအများကြီးအကျိုးရနေကြတယ်။ဘတ်ဂျက်ကိုတင်ရဲ့ပန်းနိုင်တဲ့ငွေကြီးပိုင်ဆိုင်မှုအတွက်လမ်းညွန်တစ်ခုလို့ခံယူထားပါ။တင်ရဲ့နှဆင်အသုံးစရိတ်တွေကိုရှော့ချဖို့နဲ့မလိုအပ်တဲ့ငွေသုံးဆွဲမှုမဖြစ်အောင်ဘတ်ဂျက်ဆွဲထားတာကအကူအညီဖြစ်စေလိမ့်မယ်။ဒါပြင်ငွေတွေဘယ်လိုကုန်သွားလဲ။ငါရေးဆွဲထားတဲ့အစီအစဉ်တိုင်းတုံးဖြစ်ရလားဆိုတာတွေကိုလည်းသိနိုင်။ညမက်နဲ့အချက်ကငွေစုဖို့ပန်းနိုင်တာ။တင်မှာစနစ်တကျရေးဆွဲထားတဲ့ဘတ်ဂျက်ရှိမယ်ဆိုရင်ငွေစုဖို့လည်းပိုလွယ်လာမယ်။ဒါကြောင့်လဲဆိုတော့တစ်လမှာအပူငွေဘယ်လောက်ရှိလဲဆိုတာဘတ်ဂျက်အဖြစ်သိနိုင်လို့ပဲ။ဒါအတွက်ငွေစုတင်တယ်။တစ်ခုကအရေးပေါ်အခြေအနေအတွက်ငွေစုထားရ။အဲ့လိုလုပ်တာကမမျော်လင့်မဲ့ဖြစ်လာနိုင်တဲ့ကျန်းမာရေးအခြေအနေ။အိမ်ဒါမှမဟုတ်ကားပြုတ်ပြင်ရတာနဲ့အလုပ်ပြုတ်သွားတဲ့အခြေအနေအတွက်အကျွေးတင်စေခြင်းကနေကာကွယ်ပေးပါလေ။ဘဝရဲ့တစ်စစ်ချိုးအကွေပြောင်းနေတဲ့ကြုံလာတဲ့အခါသူများစီကငွေချေရတဲ့အခြေအနေကနေကင်းဝေးမယ်။ခုမှရေရှည်အတွက်ငွေအလုံးလောက်စုမိပြီးတာလည်းဖြစ်နေလိမ့်မယ်။ငွေစုတဲ့အခါ3လစာအသုံးစရိတ်အတွက်ပန်းနိုင်ထားပြီးကြိုတင်စုပါ။အရေးပေါ်အခြေအနေအတွက်ငွေစုထားတာကရေရှည်အစီအစဉ်တွေအတွက်အရန်ကောင်းတယ်။ပင်စင်ယူတဲ့အခါလုံးမဲ့အစီအစဉ်တွေအိမ်ပြုပင်နာတွေပညာသင်ယူဖို့နဲ့ပန်းဖြေခီးတွေကောင်းကောင်းထွက်လို့ရပြီပေါ့။ဒါကြောင့်ငွေစုရတာငွေကိုခြေတာရရောက်လုံတာမကကိုယ့်ရဲ့ပန်းနိုင်ရောက်ဖို့လမ်းခင်းသားတယ်လို့ဖြစ်စေပါတယ်။နံပါတ်3အချက်ကကို့မှာတင်နေတဲ့ဘယ်အကျွေးမဆိုရှင်းထုတ်နိုင်အောင်လုပ်ရမယ်။အရင်ဆုံးအကျွေးစင်းကိုချရေးထားပါ။ကို့မှာတင်နေတဲ့အကျွေးတွေပေါ်ထပ်ဆင့်အကျွေးမတင်အောင်လုပ်လို့ရတယ်။အကျွေးနဲလေလေကြေအောင်ဆက်ဖို့ပူလွယ်လေးပဲ။အကျွေးကြောင့်လဆင်အသုံးစရိတ်ကိုဘယ်လိုထိခိုက်နေလဲဆိုတာသိအောင်လုပ်ပါ။တိပြီဆိုရင်အကျွေးတွေကိုရှော့ချဖို့အစီအစဉ်ဆွဲပြီးတဖြည်းဖြည်းဆက်သွားမယ်ဆိုရင်နောက်ဆုံးမှာအားလုံးကြည့်အောင်ဆက်နိုင်ပါလိမ့်မယ်။တတိပြုရမယ့်အရာတစ်ခုကအကျွေးကိစ္စနဲ့ငွေစုတာကိုညံ့ညတ်တတကင်ွယ်ဖို့တော့လိုတယ်။တကယ်လို့ပေးရမယ့်အကျွေးကပမာဏအရန်များနေတယ်ဆိုရင်အရေးပေါ်အခြေအနေအတွက်ငွေအရင်မစုပဲအကျွေးအရင်ဆက်ဖို့လိုတယ်။ဘယ်အချိန်မှာအကျွေးတွေကိုကြည့်အောင်ဆက်မလဲဆိုတာပန်းနိုင်ထားပြီးလုပ်မယ်ဆိုရင်တိုးတက်မှုကိုသင်မြင်ရလိမ့်မယ်။ဒီချက်၃ချက်ကငွေကြီးစီမံခန့်ခွဲမှုအတွက်အခြေခံလိုအပ်ချက်တွေဖြစ်ပြီးတစ်ခုနဲ့တစ်ခုချိတ်ဆက်နေတယ်ဆိုတာသင်သတိထားမိပါလိမ့်မယ်။ဘတ်ဂျက်ရေးဆွဲထားပြီးအဲ့ဒီတိုင်းလောက်တာကငွေစုဆောင်ဖို့နဲ့အကျွေးတွေကိုရှင်းထုတ်နိုင်တယ်။အရေးပေါ်အခြေအနေတွေအတွက်ငွေစုထားမယ်ဆိုရင်အကျွေးအစ်တစ်တွေထပ်မတင်ဖို့အကူအညီဖြစ်စေ။တင်းရဲ့ဘတ်ဂျက်စင်းကိုမကြမ်းမကြာပြန်တုံးတက်တာကအိမ်သွင်းအသုံးစရိတ်တွေရှော့ချဖို့ရည်ရှည်အတွက်ငွေစုဖို့အကူအညီဖြစ်စေလိမ့်မယ်။ဒါကြောင့်ဒီအခြေခံအချက်၃ချက်ကိုလက်တွေ့အသုံးချပြီးငွေကြေးကိုကောင်းကောင်းဂိုင်ထွေနိုင်ကြပါစေ။